Hello everyone, welcome from my channel. Hello everyone, welcome to my channel. ဒီနေ့မှာတော့ Shine နဲ့ Lizero ရဲ့ရှင်သန်ဆွဲတခြင်းကိုပြရှင်သွားမှာပဲဖြစ်ပါတယ်ဒီတခြင်းအားဆိုရင်ဒီကုနီအားဖြင့်ပြုံးတွေအသက်အဖွဲရဲ့တင်းဆောင်းဆိုလည်းမမားပါဘူး Okay ဒီတခြင်းကိုကျွန်တော်တို့နားထောင်မယ်ရှင်သန် Shine နဲ့ Lizero ရဲ့ Let's go Okay Shine နဲ့ Lizero နှစ်ယောက်ပေါင်းလိုက်ဆိုတော့ဒီတခြင်းတော်လေးကမှ Fine နဲ့ Affordable ဖြစ်မှာပေါ့နော် Okay ဘာဒီ Fine လဲဆိုတာကျွန်တော်တို့နားထောင်ကြည့်မယ်melody flow ရတတော်လေးဟောမိုက်တယ်ဗျာဒီတကယ်တကယ် shine ကပြမဆိုရင်ဒီပြောပြမယ်အရှိမဆိုဗျာကျွန်တော် IMB ဆိုတယ်ဆိုပေမဲ့ IMB ဆိုခဲ့တဲ့ artist တွေနဲ့မတူဘဲနဲ့ကွဲထွက်နေတဲ့ flow တစ်ခုကို shine နေပြီးတော့ချပြခဲ့တာဗောနော်အဲ့ဒီရဲ့အဲ့ဒီချပြခဲ့တဲ့ flow နားထောင်ကြည့်ဆိုဒီအဲ့ arrogant ဆိုတဲ့ album မှာသွားနားထောင်ကြည့်အဲ့ဒီ arrogant album တကယ်ဆောင်ရမ်းမိုက်တဲ့ album တစ်ခုတိတ်ရစရာတဘောမှမရှိတကယ်ဆောင်ရမ်းမိုက်I reckon ဆိုပြီးထုတ်တဲ့ audio ပိုက်တကယ်တကယ် fine IMB ဆိုရဲဆိုပေမဲ့တကယ် flow ဘာမှတကယ်တကယ်မိုက်တယ်ဒူနေမှမလူ Okay let's go show ya ba jan de le dok ga nga ne lai phat so ka ya le dok ran ya ja ja ma ja da be dok ga ji si ka pyan yu me nga ya tan ya tan ji ji ma de ya bo phi tha de du de ya bdo ma mi twa sain ko tan pat pat le win ya tha de nga ya ni da chain with chain ne ka chaw bo yi clone ne bwa ya khi twa chaw da yin ba ma so phit nai chaw buddha nga dok ko tat ti pya ke pi da nga ti da nga bwa ya shong ji ya nga bwa ya mi ko ya nga bwa ya a ko ya a tha ya chain ni de du ni kwe pya cha na so shi ne chin twa pya na ma bu ka ni me sa ko a ko ko lai sa ma brother ya lam shaw ne du de twa ni ya ga shi de ka ya lazy ရတော့ always fucking lazy ပဲကျွန်တော်ဒီ lazy ရဲ့ following လက်တစ်ချင်းမှာကျွန်တော်ပြောခဲ့လိုမျိုးပဲပေါ့နော်ဒီ lazy ကဒီဘက်ခေတ် generation မှာကြောဂုံးလို့ကျွန်တော်ပြောခဲ့ပြီးတော့ပေါ့နော်အဲ့လိုမျိုး lazy ကတော်တော်နေနေတဲ့ဟာကိုမင်းကအဲ့လိုမျိုးမြှောက်ပြောတော့မင်းဘာဖြစ်တယ်ညာဖြစ်ရဆိုပြီးတော့ကျွန်တော် lazy ရောဂုံးလို့ပြောတာကောင်းလားဆိုပြီးတော့ကျွန်တော်အဲ့အရှိတ်ဖေးလို့မှာလေကျွန်တော်အစဲခံခဲ့ရတယ်ပေါ့နော်သူများကျွန်တော်ပြောတာရှင်းရှင်းလေးဒီဘက်ခေတ် generation မှာသူ့လိုမျိုးဘာလို့လောပြနေသူ့လိုမျိုး creation ဘိုင်းတွေ flow ဘိုင်းတွေဘာလို့ချပြန့်နေအဲ့ဒါမှမဟုတ်ကျွန်တော်ကဒီဘက်ခေတ် generation မှာတော့ lazy ကဂုတ်ဆိုတာကိုကျွန်တော်ပြောတာအဲ့ဒါအောင်မှာဘာမဆိုင်နံမဆိုင်လဲဒီ first generation ဟာ second generation ဟာနဲ့ဓာတ်ပြီးရောတယ်ပေါ့နော်ကျွန်တော်ပြောတာဒီဘက်ခေတ် generation ဒီဘက်ခေတ်generation မှာ lazy ကကျွန်တော်သတ်မှတ်ထားတာပေါ့နော်ကျွန်တော်ခံယူထားတဲ့ခါမျိုးပေါ့ lazy ကဒီဘက်ခေတ် generation မှာတကယ်ဂုတ်ပဲ lazy is always fucking lazy man lazy ကလည်း lazy ပဲအများတန်း lazy အခုဒီမှာဖြုံနေတဲ့ level ဒီ patch 9 နေရာတကယ်ကွာပြောမဆိုရင်တခြားပဲ artist နဲ့မှမတူပါညာသူဘလို့ဖန်တီးလဲတော့မသိဘူးအဲ့ဒါတကယ်စိတ်ဝင်စားဖို့တော့ကောင်းတယ်ဒီဘက်ကတကယ်မိုက်တယ်သိမလားဒီကျွန်တော်တို့အရင်တော့ကလက်နိုင်ဝိဆရာကြီးများဆိုရင် pocket မှာသွေးခဲ့ဘူးလို့ပြောပါညာအတချင်းဒီဘန်ဒီဖြိုးလားမသိဘူးမေးတော့ပါသိညာအာငါတို့ကအစ်စေးပဲတချင်းလည်းမထွက်အဲ့တော့ကပဲတချင်းထွက်ဖို့ဆိုတာလည်းမရှိဘူးညာဆရာကြီးကအဲ့ပါအရက်တောက်ပြီးမောက်တယ်တောက်ပြီးတော့ပဲမူဘူးသိညာအခုနောက်ပိုင်းမှာအလုပ်လေးတွေပြင်ပြီးတော့လှုပ်လာတယ်ပေါ့ညာသူကသူအလုပ်တွေလှုပ်တော့ကျွန်တော်တို့ကလည်းပဲသူတချင်းတွေကိုနားထောင်ရတာပေါ့သိမလားအဲ့ဒါကမှဖောင်းရတဲ့ချင်းမတော့ကလေစီရဲ့ဖန်တီးမှုကတကယ်မှဆောင်ရအောင်ဘောက်ဖြစ်တယ်တကယ်မှဒုတ်ဖြစ်တယ်โอเคဒီမှာဆိုရင်ပဲရှင်သန်ဆိုတဲ့အတိုင်းပဲသိမလားဘာအကြောင်းနဲ့ပဲဖြစ်ဖြစ်ကွာမနေ့ပြန်တွေ့တွေ့ဒီနေ့ကဒီနေ့မှာတော့ကွာအသက်မရှင်ကျင်တော့ဒီမှာဆင်းရဲဒုက္ခတွေများနေဆိုရင်ငါတို့ကရှင်သန်ရမှာပဲကွာဒီမှာမနေ့ပြန်များစွာရှိနေတယ်အမြဲတမ်းဘွားကြီးဆိုတာပါအမြဲတမ်းတော့ hold out တော့စိုက်နေဘူးကွာသိမလားဒါပေမဲ့တချိန်တခါကြရင်တော့အမြင့်ကိုရောက်မှာအဲ့အမြင့်ကိုရောက်နေတဲ့အခါမျိုးကြရင်လည်းပဲအသက်ရှင်ဖို့ကလိုတယ်ကွာသေပိုင်းကဘာမှလုံးမရဘူးသိမလားသေတယ်ဆိုတဲ့စကားလွယ်တယ်ကွာသိမလားဘာတင်းဖြစ်ဖြစ်ကွာအခုခုံချက်ပါနဲ့ပဲသေတာကလွယ်တယ်သိမလားဒါပေမဲ့
အဲ့ဒီဒုက္ခတွေကြာမှာမှာ survive ဖြစ်ဖို့ဆိုတာကြောင့်လုံးဝအသက်ရှင်နေရမှာကွာဒီမြန်တေးသားလိုလေဒါပေမဲ့အသက်တေးသွားဆိုငါတို့ဘာမှလုပ်လို့မရတော့ဘူးကွာဒီမြန်ငါတို့ချိခဲ့တဲ့တွေငါတို့တုတ်ချင်တဲ့အရာတွေငါတို့ရဲ့ creation ဘာတွေမဆက်ငါတို့အကုန်ထားခဲ့ရမှာဒီမြန်အဲ့ဒီရှင်သင်တဲ့အချိန်မှာဒုက္ခဆိုတာအနေနဲ့ရှိနေမှာဒုက္ခဆိုတာလာအောင်မှာအဲ့တော့ကိုအားကိုကူဖျားခဲမှာအပူကက်နေမဲ့ဆာကွာဒီမြန်မင်းတို့ဟိုငါတော်တော်ပြောတာဘာသာရေးပြောတာမဟုတ်ဗျာဒီမြန်ဖျားခဲမှာအပူကက်နေမဲ့ဆာဘာဖြစ်ပါလဲနာဖြစ်ပါဆိုဆူတောင်းနေမဆာခင်ဗျာကိုယ်တိုင်ထားလို့ဗျာဒီမြန်ဒီမြန်ကျွပြောမယ်ဆိုရင်ကျွန်တော်ဖေကဆူတောင်းပြည့်တဲ့ဖေကမဟုတ်ဗျာကိုတိုင်လို့ကိုအားကိုကိုရမှာစီကကိုဒီကိုအားကိုကိုကိုဒီသာကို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 ွယ်ရာဆိုကျွန်တော်ပြောခဲ့ရဗျာအဲ့တော့ဒီမြန်ဖေကကပူကဲနေမှာစာခင်ဗျာလို့ဒီမြန်ပြောမယ်ဆိုဗျာခင်ဗျားတို့ဘဝအတွက်အထောက်အပံ့ဖြစ်မဲ့အရာခင်ဗျားတို့လုံးသိနေဗျာသိမလားအာဘယ်လိုဖြစ်ပါသေးညံမြဲချမ်းသာပါစေဗျာဖြစ်ပါနေမယ်ချမ်းသာပါစေဆိုရဲစကားအတိုင်းဗျာဒီမြန်ခင်ဗျားတို့ကိုတိုင်ရှာဖွေရမှာဗျာခင်ဗျားကောင်းတာနဲ့အဲ့ရှာဖွေနေမှာကောင်းတာနဲ့မကောင်းတာပဲခင်ဗျားတို့ကွဲထွက်ပါမှာဗျာသိမလားအဓိကကကျွန်တော်တို့စိုက်ကန်းနေစိုက်ကန်းနေရပါပြီသိပြီကုလီထန်းနေကုလီထန်းရပါပြီအဲအဲ့ဒါအောင်ပါဘွားကြီးကဘလို့ဖြစ်တယ်နားလို့အဲ့ဘွားအမြဲတမ်းအခက်ခဲတွေရှိဘူးဆိုရင်စင်လုံးကြော်ကြီးဖြစ်နေရပျော်ဖို့မကောင်းဘူးညာသိပြီအဲ့အခက်ခဲတွေကြားမှာမှရုံးကန်လာပြီးတော့မှရလာတယ်ရလက်ကတကယ်စောင့်ရမ်းလိုက်တယ်အဲ့ဒါကိုပြောကြတယ်သိမလားအဲ့တော့ဘာတွေဖြစ်ဖြစ်ဘယ်လိုအကြောင်းတွေမှဖြစ်ဖြစ်ရှင်းတန်ကွာအသေးကွဲလို့ပဲဖြစ်ဖြစ်ကွာသိမလားဟိုစော်ပြစ်လို့ပဲဖြစ်ဖြစ်ဘဲပြစ်လို့ဖြစ်ဖြစ်အတိကရှင်းတန်ကွာသိမလားဘလို့စိမ့်နေပဲဖြစ်ဖြစ်မျိုးအတိကရှင်းတယ်နောက်ဆုံးမရတဲ့ဆိုကွာဘာမှမလုပ်ချင်လာအောင်တော့မစိတ်တက်ထိုးကြနေပြီဆိုရင်ကိုအောက်ကလူတွေငုံကြည့်ကွာကိုအောက်ထဲမှာမှငုံကြည့်နေမှစုတ်ပြတ်တက်နေတဲ့လူတွေမှာအများအဲ့တော့မှသူတို့ရှင်းတဲ့နေပါလားသိရမလားအဓိကအဲ့ဒါပဲသိမလားကိုတိုင်ကတကယ်ဆောင်ရမ်းကြီးတွေမှာသူများဟိုဒီပရက်ရှင်းတွေဝင်နေပြီဆိုကိုအောက်ကလူတွေငုံကြည့်တယ်သိမလားကိုတဲ့ခက်ခဲတွေမှာအများကြီးတူးနေတယ်ပဲရိုက်တော့တော့မကုန်အဲ့တော့ဘာကိစ္စနေပြီရှင်းတယ်တကယ်ဆောင်ရမ်းမယ်လစ်စည်းနဲ့ဆိုင်တကယ်ဆောင်ရမ်းမယ်ဒီချင်းမယ်ကုနေအားဖြင့်ပြုံးလို့အစ်စ်အဖွဲတွေဒီတင်းဆောင်ရေးပြီးတာရှင်းတယ်Let's go, man. Fuck off, man. You know, I'm a sheet of yarn. I see that don't bother down your life. If you are just see, no, they look cheap. You're a sheet of gold and ten years. Yeah, I'm a sheet. Hey, she's a thought. I love the chimney of the chimney. So, the yes, I'm a so they just chop. You were what? You were what? နောက်က music produce လုပ်တာကဘယ်လုပ်တာလဲမသိရှိုင်းမဲလုပ်တာလားတော့မသိဘူးပေါ့နော် music creation mic တကယ်စောင့်ရမ်း mic တွေပါသိမလားတကယ်လုံးဝကျန် music ကမဆာ okay ရှင်းတယ်ဘာဖြစ်ဖြစ်ဘယ်လိုဖြစ်ဖြစ်ရှင်းတယ်မင်းဘွားတဲ့မင်းရှင်းတယ်ကွာသိမလားဒီကကိုအတွက်ကိုပဲရှင်တန်ရမှာကွာသိမလားလောကကြီးကမတရားတာမှန်တယ်ကွာဒီမှာဒါပေမဲ့အဲ့ဒီဂျာမှာမှာ survive ဖြစ်အောင်နေထိုင်ရမှာကွာဒီမှာအခက်ခဲရလူတိုင်းမှာရှိတာပဲကွာအဲ့အောင်မှာဒီမှာမင်းအခက်ခဲရတေးတေးငါအခက်ခဲအကြီးအဲ့လိုမျိုးတွေရမဟုတ်ရလူတိုင်းကကိုအခက်ခဲနဲ့ကိုစီကတော့အကြီးကြီးပဲကွာသိမလားငါမှလည်းငါအခက်ခဲနဲ့ငါအကြီးကြီးကွာသိမလားအဲ့လိုမျိုးတွေရှိတယ်ကွာသိမလားကိုအခက်ခဲရတော့ကိုအတွက်အကြီးကြီးပဲကွာသိမလားအဲ့တော့လူဆိုတော့အတားနဲ့မကင်းဘူးကွာနော်အဲ့ဂျိုင်းမှာမှာဘာတွေဖြစ်ဖြစ်ဘလိုတွေဖြစ်ဖြစ်လေဝေထရအတိုင်းပဲရှင်းတယ်ကွာရှင်းတယ်ရှင်းတယ်ဒါပဲအသက်ရှင်ပါငါလုံးချင်းတိုင်းဖြစ်ချင်းတိုင်းအကုန်အောင်လုံးလို့ရမှာဘွားကြီးကတည့်တဲ့အတိုင်းစင်လုံးကြောဆိုရင်ပျော်ဖို့ကောင်းအဲအခက်ခဲလေးအဖူးထစ်လေးတွေရှိမှသိမလားအဲဆောင်ရန်ဖီးခင်တော့ကောင်းလားသိမလားโอเคအဲ့ဒါမျိုးကွာသိမလားဘွားကအမြဲတမ်းဘယ်တော့မှအောက်ဆိုက်ရောတော့ကြာမယ်တစ်ချိန်ခါကြရင်တော့အမြင့်ကိုပြန်ရောက်လာမှာအဲ့ခါကျအသက်ရှင်နေဖို့လိုနော်โอเค let's goShin Dan, Shin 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 Dan,
โอเคဒီအချင်းရအကြောင်းအရာတော့ဗောနော်ဒီမှာကျွန်တော်မပြောလဲသိနေမှာပဲဒီမှာဘလို့ဖြစ်ဖြစ်ဘာကြောင့်ဖြစ်ဖြစ်ရှင်သင်ဆိုတဲ့အတိုင်းပဲဗောနော်ကျွန်တော်အရှိမစကားကြီးအများကြီးပြောခဲ့ဆိုကျွန်တော်မပြောတော့ထားလိုက်တော့မကလေးစီးရဲ့ passion line နဲ့ flow တွေကတကယ်ဘောက်ဖြစ်နေတုံးပဲစောင်းရဲခြင်းတွေအဲပဲရဲ့ Evan ကိုလည်းပဲတကယ်ထွက်စီခြင်းမသိလားအဲပဲဘာကြီးလုံးနေလဲမသိအရဲတောက်ပြီးမှောက်နေလားဒီမှာရင်မျိုးပဲမူးနေတုံးလားမသိဘူးဒီမှာရင်မျိုးပဲဒီကလွတ်လွတ်မဲ့ဆိုရင်ပပီးပြေးနေတုံးလားတော့မသိဘောနော်တကယ်တကယ်သူ့ရဲ့ Evan ကိုစောက်ရတာဒီမှာလူတွေလည်းမှုတွေတက်ကုန်ကျေးရ AC ပဲဘာမှမလုပ်တတရာပဲနေချင်းတို့နေโอเคဒါတော့ရှိသေးတယ်ဒါသူ့အပိုင်းသူ့ရဲ့ personal case ဆိုတော့ကျွန်တော်မပြောတော့သိမလားโอเคဒီနေ့ reaction တွေကတော့ဒီတော့ပါပဲအားကြီးရှုပေးခဲ့ကြတဲ့တရားချင်းစံကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ reaction video လေးကိုတဘောကြရဲဆိုရင်ကျွန်တော်ရဲ့ channel နဲ့ Facebook page ကို like and subscribe follow ထားမမေ့ပါနဲ့ကျွန်တော်တကယ် supporting ပေးခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို VPN ခန့်ကြည့်ပေးဖို့မမေ့ပါနဲ့ကျွန်တော်နောက် reaction video မှာပြန်ဆုံတွေ့ကြပါမယ်ဒီ shine တဲ့ data zero ရဲ့တချင်တရားလိုမျိုးပဲကျွန်တော်မနေ့ပြန်များစွာအတွက်ကျွန်တော်ရှင်းသင်ပါဒါပါပဲကျွန်တော်တော့နိုင်နေပါ